အားလုံးပဲမင်္ဂလာပါရှင်။ရှင်နင်းညဖက်ပြပေးမယ်ဝတ္ထုတိုးလေးကတော့စာရေးချကြီးလက်တွင်းသားစောချစ်ရေးသားခဲ့တယ်။ဟိုးထွားနေကြက်ချင်းဆိုတဲ့ဇလန်းလေးကိုဖက်ပြပေးသွားမှာပဲဖြစ်ပါတယ်ရှင်။နားတော်တာဆင်မြင်ကြပါဦးရှင်။တနင်္ဂနွေရုံပယံမိသားစုမနှက်စာစားနေကြစဉ်ကြက်ချင်းလမ်းပေါ်မှာဈေးတဲ့အတန်းဟာခရက်ချင်းနဲ့ကျွန်တော်စိတ်ဝင်တစားပြောလိုက်မိတော့ကြောင်စားကြင်လို့လားခရက်ချင်းတဲ့လာအောင်ကျွန်တော်ဇနီးကကျွန်တော်ကိုမေးရင်တစ်ဆက်တည်းခရက်ချင်းတဲ့ကိုလှမ်းခေါ်လိုက်ပါသည်ခရက်ချင်းတဲ့ရောက်လာ၍ခရက်ချင်းစလုံးကြီးကိုခေါင်းပေါ်မှာချပါသည်မြေလိုက်ယုံနဲ့တည်ပါသည်ညညဖပါအပြာကြီးကြီးရောပါရွက်ကြီးများအာမစစ်ဘူးကျွန်တော်နှုတ်မှာလှုပ်ခနဲထွက်သွားပါသည်အစ်စ်ပါတော့ကိုတိုင်းခူးရောက်နာကျုပ်တို့ဘတော်မှအတုမရမူရရချင်းတဲ့အတော်ကြီးကမကြင်နဲ့ခက်ဆွစွာပြန်ပြောပါသည်ကျွန်တော်ဘာမှမပြောတော့ပါကျွန်တော်ဇနီးကလည်းကိစ္စမမြန်ပြီးသွားရင်တရားဘိုးဝယ်ပါသည်နည်းနည်းလေးသာပြပါသည်အတူပင်ဖဖော်တီတီမရပါတူတောင်းသောဂရက်ချင်တဲ့ဤရောဘာရွက်များကိုကြည့်ပြီးဟိုးထွားဤတွဲပြောင်းနုညံ့သည့်ဂရက်ချင်ရွက်တို့ကိုတတတလွမ်းဆုံမိပါသည်ဟိုးထွားသည်ကျွန်တော်တို့ရွာသားမဟုတ်ပါကျွန်တော်တို့ရွာဆိုသည်ကကျောက်ဆယ်လေတွင်ကိုးခရိုင်အပါဝင်ဝင်းတို့ရွာပါဖိုးထွားကအောက်ပြေအောက်ရမှာကရင်တိုင်းရင်ຫນွယ်ပါပါစစ်အတွင်ကကုံရောင်းကုံဝဲလို့ရင်ဇနီးတဲ့နဲ့အတူရောက်လာသည်ဟုဆိုပါသည်စစ်ကြောင်ခရီးလဲမစနိုင်အောက်ပြေအောက်ရလဲမပြန်နိုင်မယ်ကျွန်တော်တို့ရွာမှာတောင်းတင်နေခဲ့ပါသည်အရေးထဲမှာဇနီးတဲ့ကမကြမ်းမမာဖြစ်လာပါသည်ဖိုးထွားတို့လင်းများကိုရွာသားများကဝိုင်းဝန်းကူညီကြပါသည်မကြမ်းမသူကိုပြုစုဆောက်ရှောက်ကြပါသည်ဖိုးထွား၏ဇနီးမှာဆုံးသွားရှာပါသည်ရွာသူရွာသားအလုံးဖိုးထွားကိုတနာကြပါသည်ဇာပနာကိစ္စအကူအညီဆောင်ရွက်ပေးကြပါသည်ဇနီးကောင်းချသောနေရာဖြစ်အောင်မကရွာသူရွာသားများ၏စေတနာမေတ္တာကိုလည်းမျက်နှာလေးစား၍ဖိုးထွားတရားအောက်ပြီးအောက်ရကိုမပြန်တော့ပါကျွန်တော်တို့ရွာမှာအမြဲနေသွားပါသည်ရွာသူရွာသားများကရွာလေဝတ်တက်စင်နေပြီမှာဖိုးထွားအတွက်အိမ်လေးတစ်လုံးစောက်ပေးကြပါသည်ဖိုးထွားဤအသက်မွေးဝမ်းကြောင့်အလုံးမှာကရက်ချင်းရောင်ခြင်းဖြစ်ပါသည်ကျွန်တော်တို့ရွာဤတောင်ဘက်တွင်တစ်ချိန်ကတက်ဘေး900ဖြစ်ခဲ့သည်ဆိုသောကုန်းကိုကုန်းရှိပါသည်ရွာဤအနောက်ဘက်တွင်ဈေးညံကုန်းရှိပါသည်ထိုကုန်းဆယ်ကုန်းတွင်ကရက်ပင်များပေါက်ကြပါသည်မည်သူများမပိုင်၍မည်သူမဆိုခူးနိုင်ပါသည်ထို့သောရွာသူရွာသားများကမခူးကြပါဟိုးထွားအတွက်ထားပါသည်ဟိုးထွားကကုန်းဆယ်ကုန်းကကြက်ပင်များကိုအလဲကျကူပြီးစင့်အောင်နှလုံးနှင့်အချင်းတဲပါသည်ကြက်ချင်းသွားဝယ်လျင်ဟိုးထွားကဘတော်မှကိုယ်တိုင်ယူမပေးပါဝယ်သူကိုယ်တိုင်ယူရပါသည်တစ်ခါဝယ်လျင်ငွေတမန်ငွေမရှိလျင်စံနှိုးစီဘူးနှင့်တစ်လုံးပေးရပါသည်ကြက်ချင်းကတော့ကိုမိသားစုစားလောက်အောင်ယူနိုင်ပါသည်မိသားစုများလျင်များများယူနည်းလျင်နည်းနည်းယူလောဘကြီးပြီးလိုတီတက်ပို့ယူနေလေဖိုးထွားကဘာမှမပြောပါကြက်ချင်းမိုးရတော့ငွေကလေးများနေဖိုးထွားဟင်းလျာဝယ်ပါသည်ယူနေကြတောက်ရန်လက်ဖက်ချောက်ဝယ်ပါသည်စေးတန်တောက်ရန်စေးမှုတ်ဝယ်ပါသည်အဝတ်ထည်ကုန်စရာတိတ်မရှိပါချီချမ်းပစိုးနှစ်ထည်ရှိရင်ဝတ်ပါလေအင်ကြီးကဆောင်းလေးလာတာဖိုးထွားဝတ်ပါသည်ကြံနှလာမှာအင်ကြီးတောင်းလုံးမှာတိတ်ချမ်းသည့်လာများတွင်ဖိုးထွားအတွက်ကာကီရောင်ဂျပန်ဝတ်ရုံကြီးရှိပါသည်ထိုအင်ကြီးသည်ဖိုးထွားတသက်လုံးအတွက်တစ်ခုတည်းသောအနွေထဲပါ
人家在山庄铺床没铺呀吧？十八一千家里，来一突然个铺床个配靠家吧的，这铺的墙与壁，来一样来多边，谁比他高来面的嘛？铺床太难的面，这墙有关哑巴的，高高边大那表家真皮巴的，这里的来一堆送你哩，铺床东高太哑巴的，毛远没太难着哩。黑色没事吧？老年嘛，多穿有哑巴的。不穿阿在潮水干的，高冷姐姐那是工，先闹太奶妈的。硬要到高冷工，不穿个阿是穿你来米，都内太差的。那是那代，十八天阿是做哑巴的，哎呀，某个别某丫头嘞，不穿着会么高吗？等我别到门口里面个。等我别的呀呀来，铺床着这边陪着被家娃的。等我别总到学里吗？用我里面个铺床，应该个别没别的家吧？铺床一整天了吗？本来说说给他约铺床的，一边要等你苦难到给他约面工，也是真随便，俺连压力都亲我妈妈吃吧的，都啥不吃没闲工，都过来吃吧的。铺床真的让阿拉姐面做哑巴的，铺床是谁吗？为什么不来个来谈论？真的弄谈米，今天真倒巴的，谁人倒巴的？铺床个是家里弄内巴的，一些都铺床吧，人家那铺床工，对娃龙个吃干家巴的，真弄眼睛个铺床印度姐面做，可他全单位给不巴的。十八一天来，高兰厂里头铺床铺面给哑巴的，都为什么撇小多来？不拉个来谈论谈论，虽然看里头铺床铺几个哑巴的，他们三人可来请我讲比喻，铺床讲工，那地的单子得压你明白的。说讲他们住三里家多，不压你打的明白工，铺床讲谁路来呀？表表你明白的。表演表演，铺床过面要拉米巴的。姑娘这头抓着那个里面过来，这里的呀偏米巴的。阿里阿婆子阿苦死的啦，这米个米巴的，没事了不？收下呗。阿里阿婆子没讲嘛咯，阿都个表叔嘞。虽然要到大家苏家买的，抓个外面表叔家拉包。阿娘阿平都爱念你的爱女家婆，对了，不都个得救嘞？大姨脑袋受伤木着哭吧？越个外面得救了不？越通人大，得越老来不着了，嘻嘻嘎嘎吧呗。家里阿龙偏偏生个人表你了，好啦。虽然要你到大他妈，不庙里面出不拉到美工厂，只能四天嘛，昂多巴的，打过来没见没那进来巴的。都没忘家，就拿表弟面过没用到的包吧。三十二年里，谁故意没表你的户，是谁留到的包吧？哥哥没啥好的，偏偏表那里个，这该偏爱妈妈啦。现在要你到的米家吧？都过来这的包嘞，没你表妈的。罢了，没路个没用路啦。就拿你的妈大爷，打那的米家爸妈表没皮吧？咦，我哭表给他的阿龙，这哭嘛老在那么巴布。我都约嘛铺床也给他请我，为啥给他留的？铺床工，高兰别给他留的，铺床你们讲侬，又租给他留的，阿哭的阿娘子是的嘞。我都约嘛，然后爸妈没生那给啥？地老有了留那给啥个？阿三天里的没弄干嘛？俺儿子也高难。这诺伊多大把多自家面张，他们外里得谁多把的？哦，这罗个牛马没比，牛马比几平呀咯？都把文件的虾米三年了听哪里？俺儿子没十八步嘞，格里面阿妹没吃个高马的，这诺伊这马里多谁面嘞？也要多把的，多多谁没搞诺平米把的？阿龙有大比。这些刚到学的那个里面的，
没有问题嘛，人类留个面子，没有那些阿三的姐骗你家里啦。在哪里搞到今年嘛的比手嘛比心，没有一大个的，三下子两顿大烧吃过来，阿土伯接住点十八的心，老爷对嘛的，再问大家讲呢，你嘛三下子咩人，三辈阿牛三手领工，阿但是哪里呢，点三辈大马皮路。在来上面，那是阿伯家王先，那是每个家的都要承担过来，阿土伯接受点十八的先，大家一家的不怕里面，拜山的家把子先。